മംഗളാവാ ഇയാ വാ ထောပတ်ထမင်းမောင်ညီမလေးရဲ့ပထမတော့ကိုကပလာတာလဲရိုက်တဲ့တော့ကြီးမပလာတာစဉ်းစားတာပေါ့လေအဲကြီးမပလာတာကြတော့ဟိုရိုက်ပြီးသွားရင်ဟိုအေးသွားတာနဲ့ဘာနဲ့ပူတာနဲ့ဘာနဲ့အရန်ကြာသွားမှလဲတစ်ချက်ဆိုးရင်လာရဲ့နောက်ပြီးတော့လူတွေနေတိုင်းစားနိုင်မဲ့အစားအသောက်လေးဖြစ်အောင်လို့ပေါ့နော်ဒါပေမဲ့ဒီဟာကလေဒီထောပတ်ထမင်းကကြတော့ကိုမျိုးသမီးရဲ့မောင်ပေါ့ကိုယောက်ဖအနေပြီးတော့ဒါတင်မ
အဲ့လိုအကုန်လုံးဝိုင်းလောက်ကြတယ်ဟိုတနိုင်လေးပဲပေါ့ကိုရိုးဆိုရင်ပွင့်လင်းပြောရင်စရောင်းတဲ့နေ့ကကိုရိုး25ရက်နေ့မှာစရောင်းမယ်လို့လှုပ်လိုက်တယ်ပွဲ30ပဲပေါ့စဉ်းစားတာအဲ့ဒါအဲ့နေ့ကလည်းပွဲ50ကျော်တယ်အဲတနေ့ကလည်းကျော်တယ်မနေ့ကလည်းကျော်တယ်ဟိုဒီနေ့ဆိုလဲဒါကိုရိုးလက်ကြံလေးဒါထုတ်ပိုးနေတာပေါ့အထဲမှာလည်းအကုန်လုံးပြီးသွားပြီမနေ့ပြန်ဆိုရင်ပွဲ90လောက်ဖြစ်သွားတယ်အဲ့လိုမျိုးလေးပေါ့ဟိုတေချာချာလေးတော့နိုင်နိုင်နင်းနင်းလေးဖြစ်အောင်တမျိုးတည်းနဲ့တေချာလေးလုပ်တဲ့သဘောပါတနန့်ရှင်းရှင်းလေးလည်းဖြစ်အောင်ပေါ့နော်ကိုယ်တိုင်ပဲလုပ်တာပါအခုလက်ရည်ပါတာပါပါတော့ပါတာပေါ့ကိုတို့တွေကအဲ့ဒီမှာအဓိကဆိုကိုတို့ကစက်သားဆိုရင်အဲ့လိုပေါ့ရိုးရိုးချက်တာမဟုတ်အခုစက်သားဆိုရင်ကိုတို့ကတုံးပြီးသားကိုပဲသူတို့စီကနေပြီးတော့ဟွာဖြစ်လိုက်တယ်လာပို့ပြီးတာနဲ့ကိုတို့ကရည်နှင်းနဲ့တခါဆေးတယ်ပြီးရှာလကာရည်နဲ့ဆေးတယ်ဆေးပြီးတာနဲ့ပြီးသွားရင်ကိုတို့ကညကလေးကနေပြီးတော့ဒင်ဂျင်နဲ့ဒင်ဂျင်နဲ့နေလိုက်ပြီးတော့နှတ်ထားပြီးတော့ရေခဲတက်တာတဲ့ထည့်ထားတယ်။အဲ့တော့ဒီဟာဒီဟိုတခြားအရာသာလေးနဲ့တိတ်တော့မတူနိုင်တဲ့ဟာမျိုးလေးတော့ဖြစ်နေတာပေါ့နော်။ဟာထမင်းပူးထဲမှာဆိုရင်လည်းအခုဒါကိုတို့ကဒါထောပတ်ထမင်းထောပတ်ထမင်းကိုတို့တွေဒီမှာတီဟိုစီပါမယ်၊စပြည့်ချောက်ပါမယ်။ပြီးတော့ဒါဒီဘာလချောင်းကျော်ပေါ့အဆက်ကလေးပေါ့နော်။ပြီးအချင်ပေါ့ဒါမုံလာဥနီပါမယ်၊တခွားသီးပါမယ်။အဲငရုတ်သီးစိမ့်ပါမယ်ပေါ့နော်။အဲ့လိုမျိုးလေးအီးပြောင်လို့တေချာလေးစီစဉ်ထားပါတယ်။အခုကိုဆိုရင်ပုံမှန်လင်းလင်းပြောရင်တော့ကိုတို့ကဒီအချိန်မှာဒီပလတ်စတစ်ဘူးလေးတွေကလည်းဈေးကြီးရယ်ကိုတို့ကဒီကြက်သားပါအပါလည်းမြင်တဲ့အတိုင်းပဲတဘူးတည်းနဲ့မဆန့်အောင်အဲနှစ်ဘူးဝယ်ရတော့ကိုကပွင့်လင်းပြောရင်ကိုက4,000လောက်ရောင်းကျင်တာပေါ့ဒါပေမဲ့ကို့မျိုးသမီးကမလုပ်ပါနဲ့အားလုံးနဲ့တူအောင်ပဲရောင်းဆိုပြီးတော့ကိုတို့တပွဲကို3,500ပဲပေါ့နော်ပေါင်နဲ့ယူယူရင်ပုံနဲ့ယူယူ3,500အဲ့မှာလည်းကိုတို့တွေ delivery နဲ့ကိုတို့တွေအခြား delivery နေနဲ့စကားပြောကြည့်တော့အားလုံးကလည်းဒီအချိန်မှာ delivery ကတော်တော်အလုပ်ဖြစ်နေတော့လीအဲအဆင်မပြေတော့အဲ့ဒါနဲ့ကိုတို့ကိုယ်တိုင်ပဲပို့မယ်ဆိုပြီးတော့အခုတိတ်အစွန်မရောက်တဲ့မြို့နယ်တွေပေါ့ဒေါင်းတောင်းတွေကိုကိုတို့ဘယ်မြို့နယ်ပဲဖြစ်ဖြစ်ဒေါင်းတောင်းပေါ့နော်ဒေါင်းတောင်းတွေကိုကိုတို့1,500ပဲယူတယ်ဘယ်ဟုတ်ပို့1,500တပွဲတည်းဆိုရင်လည်း1,500 10ပွဲယူလည်း1,500ပေါ့နော်အဲ့ဒီစနစ်ကလေးနဲ့ပဲသွားပါနောက်ပြီးတော့ဒီမှာဆိုလဲအဲ့လိုပေါ့ကိုတို့စနစ်တကျဖြစ်သွားအောင်ပုံမှာကိုတို့ကျွတ်ကျွတ်အေးကလေးဒါဒီလိုထုတ်ပြီးသွားရင်ကိုတို့ဒါအဲကျွတ်ကျွတ်အေးလေးပုံမှာကိုတို့အဲနာမည်နဲ့အဲဒီမှာပေါင်ပေါ့သုံးခုပြီးရင်ဘယ်မယန်းကုန်းပေါ့ကိုမိုင်ပေါ့အဲအဲ့လိုမျိုးလေးရအစဟိုတချာလေးရေးထားပြီးတော့ဟိုကားပေါ်မှာအင်ရှေ့ရောက်ရင်ကိုတို့တွေမရှာနေရတော့အောင်လေအဲ့လိုမျိုးလေးထုတ်ပိုးမှုကိုလည်းတချာလေးလှုပ်ထားပါတယ်ကိုယ်တိုင်ချက်ပေါ့အဲ့လိုဖြစ်နေအောင်အကုန်လုံးကိုယ်တိုင်ဒီအချိန်ကတော့ဒါအခုကိုဗစ်ဖြစ်နေလို့သာကိုတို့တွေလုံနိုင်တာပါတကယ်တမ်းဟိုဒီဟာကြီးပြီးသွားရင်တော့ကိုတို့တွေကဟိုဒါကိုရောက်ဖားနဲ့ကိုမျိုးသမီးကတော့သူတို့ delivery နဲ့ညှိပြီးတော့ဆက်ပြီးတော့ run မယ်လို့တော့ပြောတယ်အဲ့ချိန်ညရင်တော့ကိုကလည်းအနုပညာအလုံးနဲ့ဆိုတော့ကိုလည်းအဲဆက်မပါဝင်နိုင်တော့တော့ဦးနဲ့တို့တယ်ဟုတ် order ပဲလက်ခံပေးရမှာပေါ့နော်အဲ့လိုဖြစ်သွားတာပေါ့အစားတောက်ဒီနံပါတ်1တန့်ရှင်းရမယ်နံပါတ်2ရသာရှိရမယ်ပေါ့နော်နောက်ပြီးတော့ဈေးနှုန်းသက်သာရမယ်အဲ့ဒီလိုမျိုးအသုံးမျိုးနဲ့ညီအောင်တော့ကိုတို့တေချာလုပ်ထားတယ်ဘာလို့လဲဆိုတော့ဒီလိုမျိုးခစ်ပြက်နေတဲ့အခြေအနေမှာကိုတို့ထရောင်းတယ်ဈေးနှုန်းကလည်းကိုတို့ကအားလုံးတခြားဆိုင်တွေနဲ့လည်းကိုတို့အတူတူပဲရောင်းတာဖြစ်တဲ့အတွက်ဒါသိကြတယ်ကိုတို့စေနာအခုထုတ်ပိုးမှုတန့်ရှင်းမှုကလည်းကြည့်ပါအရသာဆိုရင်လည်းစားပြီးသွားတဲ့သူတွေကိုမေးကြည့်လို့ရပါတယ်ညီမလေးတို့လည်းဒီနေ့ဒါလက်ဆောင်လေးကျွေးလိုက်ပါပါညီမလေးတို့လည်းမြည်ကြည့်ပြီးတော့အရသာလေးတည်သွားပါပါနော်အဲ့တော့ခုနကပြောသလိုဒါကတော့အစားအသောက်ရောင်းနေဆိုတာကတော့ဒီစေတနာတွေပါမှပဲကိုတို့တွေအားလုံးကအခုတို့ရမှာပေါ့နော်ညီမလေးနော်အဲ့လိုပတ်စံရပြီးတော့မလုပ်ဘူးအဲ့ဒါတော့တေးကြတယ်ပြီးတော့ကိုယ့်ရဲ့နာမည်လည်းဟိုအထီးခိုက်တော့မခံဘူးလीနော်ဒီအစားတောင်းနဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့လိုလေးတော့ရှိပါတယ်တေးချာတော့စေနာထားရပါတယ်ညီမလေးအော်ဒါတော့ညီမလေးတခုတည်းပဲကိုယ့်ရဲ့ Facebook အကောင့်ကနေပဲလीကိုညီနန္ဒာအကောင့်ကနေပဲကိုလက်ခံတယ် Messenger ကနေပေါ့နော်ကိုလည်းနေတိုင်းတော့ post လေးတွေတင်ပြတာပေါ့နော်အဲ post အောင်မှာတော့ comment တော့ရေးကြပါမယ်လေအဓိကတော့ကိုကတော့ messenger ကနေပဲကိုက
ဟိုလက်ခံပြတယ်ဗောနော်အဲ့လိုမျိုးလေးဟို comment တွေ့ရင်လည်းကို messenger ကိုလာခဲ့ပါလို့ကိုပြောတာဗောနော်အခုလဲဒါကြီးစုနေတဲ့ပရိသတ်တွေအားလုံးထပ်ပြီးတော့မှာခြင်းနဲ့ဆိုရင်အခုဒီ interview လေးရဲ့အောက်မှာညီနန္ဒဆိုတဲ့နာမည်လေးတွေ့လိမ့်မယ်အဲ့နာမည်လေးကိုထောက်လိုက်တာနဲ့ကျွန်တော် account နဲ့ရောက်မယ်ပြီးတော့ messenger ကနေဝင်ပြီးတော့မှာလို့ရပါတယ်အဲတခါစလို့တုံးကတော့တရက်ကြိုပြီးမှာရမယ်လို့တော့ဟိုကြီးညာထားပေမဲ့လည်းဥမာမနက်ဖြန်လိုမျိုးဒီနေ့မှာကျင်းနေဆိုရင်လဲဟိုလုံနေတာဖြစ်တဲ့အတွက်တော့ဟို3 4 5ဘွဲရတော့ဟိုကတ်ပြီးမှာတယ်ဆိုရင်လဲအဆင်တော့ပြေပါတယ်အခုအားလုံးလှူကျင်တဲ့လူတွေဆိုရင်လဲအကုန်အဆင်ပြေတယ်အားလုံးထုတ်ပိုးပြီးသားပဲမှန်တယ်မှန်ပါတယ်ညီမလေးအဲ့ဒါတော့ကို့အမျိုးသမီးပေါ်မူတည်တယ်ပေါ့နော်အခုအမျိုးသမီးနဲ့ကို့ယောက်ဖားနဲ့တို့ဆက်လုပ်မယ်ဆိုရင်တော့ဆက် run ပြစ်မှာပါညီမလေးအေးအဲ့ဒီဆင်းလိုက်မယ်အိမ်မှာတော့ဒါအိမ်ရဲ့စီးပွားရေးအလုပ်တစ်ခုအနေနဲ့ဖြစ်သွားတော့ဘယ်သူမှတော့မနေရပါဘူးအခုအိမ်မှာရှိတာလူကြီးနှစ်ယောက်ဆိုရင်ကိုယ့်ရဲ့ရောက်ကတိနဲ့ရောက်ခမပေါ့သူတို့ဆိုရင်လည်းဒါအချင်းနေဆိုလည်းအကုန်ကူလို့ပေါ့ထည့်စရာရှိတာလေးလဲဝိုင်းထည့်ပေါ့နော်အဲတမီးလေးရအစတမီးလေးဆိုရင်ဒီပလတ်စတစ်ဘူးလေးတွေအဖေနဲ့အမေနားမှာထိုင်ပြီးတော့သူကလက်ဆင့်ကမ်းပေးတယ်အဲလိုမျိုးလေးပေါ့အကုန်လုံးတော့ဝိုင်းလုံးနေကြတာပေါ့နော်ဟာဒါတော့ဒါပို့ရမယ် delivery အထုတ်တွေပေါ့နော်ဒီလိုလေးတရားလေးတွေရေးထားပြီးတော့လို့ဒါတူးချင်းဥစ္စာလေးတွေဟိုမှာလည်းအကုန်လုံးစီထားပါတယ်အနောက်မှာလည်းစီထားပါတယ်delivery ကကြတော့1500ပေါ့1500ပဲယူလိုက်တော့တယ်ဘယ်မြို့နယ်ဖြစ်ဖြစ်ပေါ့အခုဟိုမှာတို့အဲရွှေပြည်သားတို့ဘာတို့ပါရင်တော့လဲ2500 3000ပေါ့နော်အဲအဲ့လိုမျိုးလေးနောက်ပြီးတညင်ဆိုရင်လဲ3000 3500လောက်တော့ပြောထားတယ်တို့လိပ်စာအရင်မေးလိုက်တာပေါ့အဲ့ဒါလဲဟိုကိုကိုတိုင်းတကယ်တမ်းအဲ့ဘက်တွေကြတော့တတ်သွားပြီးတတ်ပြန်လာမှာဟိုကိုတို့ကတော့တကယ်တမ်းစီဘိုးလောက်ပဲယူတဲ့သဘောပါပဲအဲ့တော့ဒီမြို့ထဲဒီမှာကတော့အခု downtown နေရာတော့အားလုံး1500ပဲယူပါတယ်အာဒီချွတ်ချွတ်လေးထဲမှာအမ်းမဲ့ပတ်စံလေးတွေထည့်ထားတယ်ဒါလုံးဝပိုးသက်ဆေးဘူးပါပါတယ်ရောင်လေးဖြန်းထားပြီးသားအခုကိုတို့တွေတော့ပို့တယ်သူတို့စီကပတ်စံယူတယ်ကိုတို့အမ်းလိုက်တယ်ပြီးရင်အဲ့ပတ်စံကိုလည်းဒီထဲထည့်ပြီးတော့ဆေးဖြန်းတယ်ပြီးရင်ကိုတို့လက်တွေကိုဆေးဖြန်းတယ်ပြီးခြေထောက်တွေလည်းဆေးဖြန်းတယ်တကူလုံးဖြန်းပြီးတော့မှကားပေါ်ပြန်တက်တယ်ဒါလည်းဟိုကိုတယောက်ချင်းဂယုစိုက်တယ်ဆိုတာထက်ကိုကိုရီကိုအားပေးတဲ့ customer တွေအားလုံးကိုလည်း view site ပြီးသားဖြစ်သွားတာပေါ့ကိုတို့တွေအခုပို့ပြီးတာ3ရက်ရှိသွားပြီတော့အဲ3ရက်မှာဟိုအားလုံးပြန်ကြတယ်အရသာလေးလည်းတအားကောင်းတယ်ထုတ်ပိုးမှုစနစ်ကလေးလည်းအရန်ကောင်းတယ်တန့်ရှင်းတယ်ပေါ့နော်အဲ့ဒီကြားရတဲ့တည်င်းစကားလေးတွေကအရန်ကိုလည်းအားရှိတယ်အဓိကပြောချင်တာကတော့လောဘမကြီးဘူးလောဘမကြီးပဲနဲ့အကောင်းဆုံးကိုနိုင်တဲ့လောက်ကလေးပဲလုပ်ပြီးတော့ခုနကအရသာရဲ့တန့်ရှင်းမှုရဲ့ဈေးနှုန်းရဲ့ကိုတည်တည်ချာချာလေးအကောင်းဆုံးဖြစ်အောင်ထိန်းသိမ်းပြီးတော့ကြိုးစားသွားမယ်လို့ပြောချင်ပါတယ်။ကျေးဇူးပါညီ